အားလုံးပဲမင်္ဂလာပါရှင်ကလောင်ရှင်ခွန်ညွတ်သူရေးသားထားတဲ့နနက်ခင်းမှာတချင်းတွေမရှိတော့ရင်ဆိုရဲဝတ္ထုလေးရဲ့အပိုင်း6ကိုဖတ်ပြပေးတော့မှာပဲဖြစ်ပါတယ်နနက်ခင်းမှာတချင်းတွေမရှိတော့ရင်အပိုင်း6အိမ်ပြန်လမ်းတစ်လျှောက်ငြိမ်သက်အေးဆက်ရင်ကားကိုဒရဂျန်မောင်းလာတဲ့အဖေကိုဖာစကားတွေစပြောရမလဲရွှေကြီးစဉ်းစားနေရင်ခေါင်းတွေကိုက်လာတယ်ဘာမှလည်းပြောဖို့စကားကထွက်မလားအဖေဘလို့တိပ်ပြီးလိုက်လာလဲတိတ်ပြီးရှေရှေဝေဝေစဉ်းစားဖို့မလိုတော့ပါဘူးအန်ကယ်ဦးကြည်ဆိုတတိပေးလိုက်တာအတိပေးလိုက်တာဖြစ်နိုင်ဆုံးပါပဲဘလို့ပဲပြန်မပြောနဲ့တောင်းပန်ထားပေမဲ့သူ့မိတ်ဆွေအရင်ချကိုပြန်ပြောလိုက်မယ်တတိပေးလိုက်မယ်ဆိုတာရွှေကြည်တိဖို့ကောင်းတယ်ဒါပေမဲ့အဲ့ဒီချိန်တော့ကရွှေကြည်လည်းထူပူနေခဲ့ရလေမင်းထမောင်တို့ကောက်ရိုးလေးတမြင်ပဲဖြစ်ဖြစ်ရွှေကြည်စူးစားခြင်းခဲ့တာကျန်နာရီနောက်ခါလာနောက်ခါဈေးပဲလို့တွေးလိုက်တာအဖေကခြံထဲကိုဒေါသတကြီးကားမောင်းဝင်လိုက်ပြီးကားပေါ်ကနေဆင်းနေအိမ်မော်တက်သွားတဲ့အဖေနောက်ကနေရွှေကြည်ခက်ရွရွလေးလိုက်လာခဲ့ရတယ်ရွှေကြည်ဘက်ကကားပေးကူပေးလောက်မဲ့အန်တီမေကလည်းမနေ့ကမှသူဆိုင်ရာခြေတယ်ပိုးတယ်တွေကိစ္စအတွက်မန္တလေးထွက်သွားတယ်။မန္တလေးသွားရင်ခုနှစ်ရက်တစ်ပတ်လောက်ကြာတတ်တဲ့အန်တီမေမရှိတော့ရွှေကြီးအဖေနဲ့ဘလို့ရင်ဆိုင်ရမယ်ဆိုတာပါတွေးဆရခန့်နေတယ်။ကဲငါသွေးမတက်ခင်နင်ငါ့ကိုရှင်းပြလိုက်တော့ရွှေကြီး။နင်ကဘလို့လို့ရဲစခန်းရှိရောက်နေတာ။စေသမားအမှုကိုနင်ကလိုက်ပေးရတာဆိုတာ။ရွှေကြီးအဖေကိုမကြောက်မလန့်ပဲပြန်ပြောနိုင်အောင်စ조사ပေးမယ်။အတန်တွေတုံရင်နေတယ်ဘဝမှာအဖေကိုအထိတ်လန့်မိဆုံးအချိန်တွေပါပဲရွှေကြည်ရဲ့ငယ်တငယ်ချင်းပါဖြစ်ချင်တော့ရွှေကြည်သူ့ကိုလက်ဆောင်ပေးလိုက်တဲ့တကြားလုံးဘူးကိုရဲကမူးယစ်စေဝါဆိုပြီးဖမ်းလိုက်တာရွှေကြည်ကြောင့်ဖြစ်တာမို့လို့ရွှေကြည်မှာတာဝန်ရှိတယ်ဖေ तू ကရွှေကြည်စီကရတာပါလို့မပြောဘဲကြိတ်ခံနေတာအဲ့တော့ရွှေကြည်လိုက်ဖြေရှင်းပေးရတာပါငါအဲ့ဒီစကားကိုယုံမဲလို့နင်းထင်းနေလားအဖေကဒေါသတကြီးအော်ပြောလာတယ်။ရွှေကြည်တက်နိုင်သမျှအမှန်တွေပဲပြောတာပါ။ဒါဆိုတချို့ဟာတွေကမမှန်ဘူးပေါ့။ဘာတငယ်ချင်းလဲ။နင်သူနဲ့ကြိုက်နေတာမဟုတ်လား။ရွှေကြည်လဲ။ချောင်ပိတ်မေးနေတဲ့အဖေရဲ့မေးခွန်းတွေမှာဆက်လက်ထိမ့်သိမ့်မနေချင်တော့။ဟုတ်တယ်ဖေ။ငယ်တငယ်ချင်းဆိုတာကပုံမှန်နေ။ရွှေကြည်နဲ့ချစ်သူဖြစ်တာတော့မကြသေးဘူး။သမီးတယောက်ချစ်သူရည်စားရတာအဖေတယောက်ရဲ့ရှင်တဲ့အထူးသဖြင့်ရွှေကြည်ကိုအရေးတကြီးကြီးနဲ့ချုပ်ချယ်တဲ့ဘက်ကိုရောက်တဲ့အထိလိုက်အုပ်ထိန်နေတဲ့အဖေရင်ထဲဘလို့နေမလဲရွှေကြည်နားလဲပါတယ်ဒါပေမဲ့ရွှေကြည်အရွယ်ရောက်ပြီးရွှေကြည်ဘဝအတွက်လက်တွဲပေါ်တယောက်ယောက်ထားနေခဲ့ရင်လည်းဖွင့်ပြောသင့်ပြီးဒါအပြစ်လို့မယူဆချင်တော့အထူးသဖြင့်မင်းထမောင်နဲ့လေဘဝရဲ့ရင်းနှီးကြောင်းဝင်ရာရေဆက်ရေပေါက်လေးရွှေကြည်မှာအဖေကိုပြန်ပြီးတောင်းဆိုတော်လန့်မိတဲ့အထိကိုကိုနေပိုင်းတဲ့ရုံကတော့ရွှေကြည်အဲ့လောက်ထိတတိတွေမရှိခဲ့ဘူး။ဩနေပုံစံကနေရီးစားထားလို့ရနေပြီ။အဲ့ဒါအပြစ်မဟုတ်ဘူးဆိုတဲ့ပုံစံမှလားရွှေကြည်ရဲ့အဖေကရွှေကြည်ရဲ့မျက်နှာရိပ်မျက်နှာကဲကိုနားလဲတလို့မျိုးပြောလာတယ်။ရွှေကြည်လည်းရှင်ပြเสียမလို့အတော့ဘူးထင်လို့ငြိမ်နေလိုက်တယ်။မဟုတ်ရင်အဖေဒေါသတွေကပိုပြီးပောက်ကွဲလာဖို့ပဲရှိတော့တယ်။စေးသမားလိုကောင်ကိုကဲထားပါတော့။နေကောင်ကဘာလုပ်တာလဲ။လောလောဆယ်စားသောက်ဆိုင်မှာတချင်းဆိုပါတယ်။အမလီရွှေကြီးရဲ့နေကအလौကြီးကင်ကြီးနဲ့ကောင်ကိုတွားကြိုက်ထားတာပဲ။ရွှေကြီးမှာတုံ့ပြန်စရာစကားမရှိတော့ပြန်ဘူး။တကယ်ဆိုမင်းထမောင်ရဲ့အလုပ်ဟာအတော်အသင့်ဝင်ငွေကောင်းတဲ့အလုပ်ကိုင်းပါ။လက္ခဏာကုမ္ပဏီဝန်ထမ်းတွေထက်ကိုပိုပြီးတော့ပစံရတယ်။ကုမ္ပဏီပိုင်ရှင်ဖေးအတွက်ကတော့ရည်စရာဖြစ်နေပြီမေလီ။ငါပညာတွေသင်ပေးထားသလောက်နင်ကအသုံးမကျတာပဲ။အဖေပညာတွေသင်ပေးထားသလောက်ရွှေကြည်လည်းမညံ့ဖျင်ပါဘူးဖေ။အခုကသူလဲ stepping stone အနေနဲ့ခဏလောက်တာပါ။ရွှေကြည်မှလည်းအဖေတင်ပေးထားလို့လူကဲခန့်နိုင်စွမ်းရဲ့ဉာဏ်ပညာရဲ့လည်းနှိမ်ချမနေဘူး
ငါတငယ်ချင်းဆိုတဲ့အတိုင်းတရှောင်းလုံးတိလာမိတယ်လို့တန်ရုံးစင်လေးဖြစ်မိတာကတော့မငင်းပါဘူးခိုးကိစ္စမှာလဲသူသာရွှေကြီးကိုမစင်နိုင်ရွှေကြီးစီကရတာပါဆိုပြီးရွှေကြီးကိုပုံချလိုက်လို့ရတယ်ချော့မေမေချော့မေမေနောက်ရိုက်မေရင်သူမခံနိုင်တဲ့အဆုံးသူကရွှေကြီးလောက်တာပါလို့လွှဲချလိုက်ရင်ရတယ်သူအဲ့လိုမလုပ်ခဲ့ပဲတမိတိတ်ခါကိုထိမ့်သိမ့်ပေးခဲ့တာဖေး ချင်မီရဲဆိုတဲ့စကားကအဖေရဲ့ဒေါသမိတော့ကိုပို့ဆော့ပေးသလိုဖြစ်မှာဆိုလို့အတော်လေးလက်ပတ်ပြောလိုက်ရတယ်။ဒါပေမဲ့ရွှေကြီးမင်းထမောင်ကိုတကယ်ချစ်တာပါ။တနာကျင်တာရချင်းမျက်နှိုးတွေ့တာရချင်းယုံကြည်နားလဲရချင်းတွေဒါတွေကိုတော့ဒေါသကြီးတဲ့အဖေကိုအကုန်စင်ပြောပြလိုက်လို့မဖြစ်ဘူး။အဖေကရွှေကြီးရဲ့ပြောစကားတွေမှာ အနေငယ်တော့နားလေသွားချင်ပုံအရေးအယောင်လေးပြတယ်။ဒါပေမဲ့ခဏပါပဲ။ရွှေကြီးတည့်ရလေကို့အဖေအကြောင်းကိုအဲ့တော့နင်ကရှိဆက်တုံးမယ်ပေါ့။နင်တို့နှစ်ယောက်ယူပြီးဘာလို့စားကြမယ်တွေးလို့လဲ။ယူမယ်ဆိုရင်တော့အချိန်ကကြာအောင်မှာပါဖေ။သူလဲစူးစမ်းရွှေကြီးလဲစူးစမ်းပြီးတယောက်ကိုတယောက်လဲတေးချနားလဲပြီးဆိုမှစဉ်းစားကြမှာပါ။ခုယူလဲမယူပါဘူး။အဖေသဘောမတူလို့ဆိုပြီး ခိုးပြီးမယ်တွေဘာတွေလဲမကြန့်စီပါဘူးရွှေကြီးဘက်ကတည်တည်ငြိမ်ငြိမ်ပြောလိုက်တော့အဖေစဉ်းစားသလိုတွေးငေးသွားပြန်ပါတယ်ဒါပေမဲ့အဖေဟာအလွယ်တကူကောင်းကြီးလက်ခံတတ်တဲ့သူမျိုးမှမဟုတ်တာနေရဒီကောင်ထဲမှာဖြစ်မှာလားဒီကောင်နဲ့ကြိုက်မှရမှာလားရွှေကြီးတို့ကဘာမှလုံလုံကျူးကျူးမာရင်းထားတာမျိုးမရှိဘူးဖေအခုကလည်းတငယ်ချင်းတန်ရုံစင်ကနေချစ်သူဖြစ်သွားကြရုံပဲမင်းထမောင်ကို စိတ်ထဲကနေစော်ရီလို့အကြင်ကြင်တောင်းမှနေရတယ်။တိတ်မပြင်းထန်စေမဲ့အခြေအနေကိုဖန်တီးယူနေရတယ်မဟုတ်လား။နင့်ကောင်နဲ့ငါတွေ့ကျင်တယ်။နောက်သုံးရက်နေရင်ငါစီလာတွေ့ဖို့ပြောလိုက်။ရွှေကြီးလိုက်ခနေဝမ်းသာသွားတယ်။ဒါအဖေရွှေကြီးကိုအလျှော့ပေးလိုက်တဲ့အရေးရောင်လေးဆိုပြီးအနေငယ်စိတ်သက်သာရရသွားခဲ့တယ်။ဟုတ်ကဲ့ပါဖေ။ဒါပေမဲ့အဖေဟာမုံတိုင်းတစ်ခုစားဖို့ ဒါမှမဟုတ်သူ့ဘက်ကအသာစီးရနိုင်ဖို့တိုက်ပွဲတစ်ခုကိုသုံးရက်အတွင်းကြိုတင်ပြင်ဆင်နေခဲ့မယ်ဆိုတာကိုရွှေကြီးရိတ်မိခဲ့ရင်တော့ဒီတွဲဆောင်ပွဲကိုမဖြစ်ဖြစ်အောင်ဖျက်ဖြစ်ခဲ့မှာပါတပြေးပြေးပြိုကြလာမှကြောက်တဲ့တစ်တီတူးရဲ့ဆိုးရုံမှုမျိုးကိုကောင်းကင်ကမတူမတန်သလိုရေကိုပါငါမှသာဖုံးနှွေပေးခဲ့ရ မင်းထမောင်ရွှေကြီးပေးထားတဲ့အိမ်လေးစာအတိုင်းတက္ကစီငားလာခဲ့လိုက်တယ်။တက္ကစီဘော်ကဆင်းလိုက်တော့ခန်းသားစွာဆောက်ထားတဲ့တိုင်းရင်ကြီးကိုမြင်လိုက်တဲ့အခါသူ့စိတ်တွေအလိုလိုသေးငယ်ကြုံဝင်သွားတော့တယ်။ရွှေကြီးတို့အိမ်ချမ်းသာမယ်ဆိုတာသိပြီးသားပါပဲ။ရွှေကြီးခြေရီထိုးခရော့ချက်တွေထိုးပြီးရောင်းနေဆိုတာကလည်းဝါသနာအရပဲလောက်တာဖြစ်မှာ။အင်းရဲ့စီးပွားရေးအတွက်တော့ဟောက်ဟန်မတူဘူး။ ချမ်းသာတဲ့အိမ်တွေကိုလည်းမြင်ဖူးနေကြဖြစ်ပေမဲ့ရွှေကြီးကိုလက်တလောအားနာခြင်းလောက်စရာသူ့ဖြစ်တည်မှုတွေရွှေကြီးရှိမှအမြဲပြုတ်ကြရှုံးနေနေရတဲ့သူ့ဘဝရဲ့နေစဉ်ဖြစ်ပျက်မှုတွေရဲ့ဟာရွှေကြီးနေတဲ့အိမ်ကိုပိုပြီးမကြည့်ရဲစေဘူး။သူဟာအိမ်ရှိကွန်ကရစ်လမ်းမတွေအောက်ကိုပဲငုံရှိုးပြောက်ွက်သွားတော့မတတ်ပဲ။သူခဏလေးရပ်ပြီးငိုင်းနေမိတယ်။ ဒီအိမ်ကြီးတဲ့ကတထေသမီးလေးရွှေကြီးဟာမကြခင်ကမှချစ်သူတော်ထားခဲ့တဲ့သူ့အတွက်ရေစခန်းကိုရောက်လာခဲ့ရတယ်။အပူတော်ကရီနဲ့မျက်ရည်ကျရတယ်။အချုပ်ခန်းရှိမှတငယ်စွာရက်နေခဲ့ရတယ်။သူရှင်နာပါတယ်။လူခေါ်ခေါင်းလုံးကိုစပြီးတီးလိုက်တဲ့အချိန်မှာကိုပဲသူ့စိတ်တွေလှုပ်ရှားနေခဲ့တယ်။ရှေ့ရက်တွေကပဲအချုပ်ထဲမှာပြင်းမလာရတဲ့စိတ်အခြေအနေတွေကြောင့် ဒီနေ့ရဲ့အကျိုးဆက်ကဘာဖြစ်မလဲ။ဘာဆက်ဖြစ်နိုင်မလဲဆိုပြီးစိုးရိမ်စိတ်တွေဝင်လာတယ်။ရွှေကြီးကသူ့အဖေကိုလာတွေ့ဖို့ပြောတော့ကငင်းကြည့်ပါသေးတယ်။ငါခုချိန်လာလို့ဖြစ်ပါမလားရွှေကြီး။ဖြစ်ပါတယ်။အဖေကခေါ်တွေ့ရဲဆိုတဲ့ဟိုကအချိန်တည်းကကောင်းတဲ့ဘက်ကိုသွားမှာပါဟာ။ဒီကြားရဲ့လာရွှေကြီးဟာဒါပေမဲ့ငါတို့တိုးကြည့်ရမှာပဲလေဟာ။တနေ့မဟုတ်တနေ့ရင်ဆိုင်
ngau lu cha lai dom lu la. Ha, no le. Nia, nga blau miao lin tha de chi chi mit da miao le. E ba, nga le phe si ya pye le mu tu ku ku lo chin ne. Tu ma ti ang kho wae lou ni ya de le sain nyin ni bi. E ba ha, da so yin nga chou sa ji ba me. Ai lo ka ri pe bi, shwe ji a twa chou sa pe me so de sait tu ku re ne tu yau la ke ba de. Tu na de phat ka အမြဲဝစ်ထားတဲ့ငကကိုချွတ်ခဲ့တယ်။သူကြိုက်တဲ့ချင်းတွေ fancy လက်ကောက်တွေကိုပါချောင်ထိုးထားခဲ့ပြီးရှက်အင်းကြီးအဖြူလက်ရှည်နဲ့ style band အမဲရောင်ကိုတွဲဖက်ဝစ်ဆင်လာခဲ့တယ်။ melody wall တော့ပြိုင်နှုန်းကဝစ်ခဲ့တဲ့အင်းကြီးနဲ့ဘောင်းမီဆိုတာကိုသူအမှတ်ရနေဖြစ်တယ်။တကားလာဖွင့်ပေးတဲ့ရွှေကြီးရဲ့ခေါ်ဆောင်ရနောက်ကိုလိုက်ခဲ့ရင်သူနှလုံးခုန်တန်တွေမြန်ဆန်လာတယ်။ရွှေကြီးဖေကဆိုဖာစက်တီမှာထိုင်နေတယ်။ရွှေကြီးနောက်ကဝင်လာတဲ့သူ့ကိုခက်တီတီပဲစိုက်ကြည့်နေလိုက်တယ်။သူရွှေကြီးအဖေကိုပြုံးပြလိုက်ပါတယ်။ရွှေကြီးအဖေကခက်တီတီနဲ့ပြန်မပြုံးမဲစက်ကြည့်နေတော့သူ့အဖြုံးတွေတဝက်တစ်ပြက်နဲ့ရစ်တန့်သွားရတယ်။ဆက်ပဲပြုံးရမလို့ရှက်လိုက်ရမလို့ထိုင်လေ။ရွှေကြီးကသတိပေးလိုက်တော့မှသူခက်တောင်းတောင်းကြီးဝင်ထိုင်လိုက်မိတယ်။ငါတခုခုသွားလုပ်လိုက်အောင်မဲဘာစားမလဲတော်ပါပြီရတယ်မစားတော့ဘူးအဲ့လိုပြောပြီးရဲ့နောက်မှာခဏတိတ်ဆိတ်သွားတယ်ပြီးရဲ့နောက်ရွှေကြီးအဖေဦးဟန်စီကလေချောင်းရှင်းတယ်လို့အဟန်းလှုပ်ရင်းစကားကိုစတင်လိုက်တယ်မင်းကစားတော့ဆိုင်မှာတချင်းဆိုတာဆိုဟုတ်ပါတယ်ဦးလီဘာမှသူပြန်မပြောနိုင်ဟုတ်တာပဲလေသူတချင်းဆိုတယ်အလွယ်ပြောရရင်တချင်းဆိုစားနေရပါတယ်အင်းစင်တင်လိုနေရာမျိုးမှာဆိုရတာလားတကယ်ကဟိုတယ်တွေရဲ့ဘားလို club လို့အစင်တန်းမြင့်တဲ့နေရာတွေလည်းရှိတာပဲဟုတ်ကဲ့ဦးလေးဒီအလုပ်ကလည်းခဏပဲလုပ်တာပါကျွန်တော်အလုပ်ပြောင်းမှာပါထမင်းကျွေးနေတဲ့အလုပ်ကိုခါခါတီတီပြန်ငင်းဆန်မိနေတဲ့သူ့ကိုသူစိတ်ပြက်မိပါတယ်ဘာရှက်စရာရှိလဲတချင်းကောင်းဆိုတက်လို့တချင်းဆိုခြင်းနဲ့အတက်မွေးတယ်။ तू ဘာကိုထိတ်လန့်ကြောင်ရွံ့ရမှာလဲ။ရှက်ရွံ့သိငယ်ရမှာလဲ။တချင်းဆိုတဲ့အလုပ်ကလည်းကောင်းမွန်တဲ့အတက်မွေးခြင်းပဲလေ။ဘာအလုပ်ပြောင်းလို့မှာလဲ။ရွှေကြီးဖေဟာကျွမ်းကျင်တဲ့ကစားသမားလို့မထင်မှတ်တဲ့နေရာကနေကန့်သွင်းဖို့ပြင်ဆင်နေခဲ့တာပဲ။ तू ခုလေတင်ထောင်ကြမလို့အခြေအနေကနေလွတ်လာတာလေ။သူမှာအနာဂတ်ကိုစဉ်းစားဖို့အချိန်မရှိသေး။သူ့အိမ်မက်တွေဟာမတည်ကြသေး။သူမှာပြစ်ဆုံးပံကိုတော့မနှဲရုံးကန်တိုက်ခိုက်နေတာလေ။အင်းမစဉ်းစားရသေးရင်လည်းထားပါတော့။သူတစ်ချက်တွေ့ကနေဖြစ်သွားတဲ့အချိန်မှာရွှေကြီးဖေကမိကွန်းကိုပြန်ပိတ်ပစ်လိုက်တယ်။တနည်းအားဖြင့်သူဟာအနာဂတ်ကိုရေရေရရမတွေ့တဲ့အခါပေါပေါနေပေါပေါစားဆိုတဲ့ပုံရိပ်မျိုးကိုရွှေကြီးရှိမှဖန်တီးပြလိုက်တာပါပဲရွှေကြီးကတော့အနေငယ်မျက်နှာပြက်နေပြီစားတောက်ဆိုင်ဆိုတော့အစရောမိန်ကလေးတွေကလည်းဇာရိတကောင်းမဲ့ပုံမပေါ်ဘူးတူချင်းစီရဲ့ဆန္ဒနဲ့ခံယူချက်ပေါ်မူတည်ပါတယ်ဦးလေးတချင်းမဲဆိုပြီးရိုးရိုးတတရက်တည်နေတဲ့သူတွေလည်းအများကြီးပါပဲသူ့တန်ကလိုအပ်တာထက်ပိုကျေလောင်ပြီးထွက်လာတယ်သူတုံ့ပြန်ရတော့မယ်လေမင်းနဲ့ရောအစိုးကောင်မလေးတွေကရရင်နေကြလားအစိုးရောကောင်မလေးတွေနဲ့ရှုပ်နေလားလို့တွဲဝိုက်တော်မိကွန်မောင်နှမတွေလိုပဲနေကြပါတယ်ဦးဆိုင်မှာလဲဝန်ထမ်းစီမင်းစီကံတွေရှိပါတယ်ဩဟုတ်လားအင်းမထားပါတော့မင်းလည်းခုနလေးတင်လွတ်လာတာနော်ငွေရစေဝါတွေဘာတွေလဲအပေါင်းအသင်းချောင်းတို့ဆိုင်မှာလွလွယ်ရတာတို့ကြောင့်မလုံးနဲ့အောင်သူတို့ဆိုင်ပိုင်ရှင်ကတင်းတင်းကြပ်ကြပ်တားမြစ်ထားပါတယ်ဖေအဲ့လိုလုံးလို့လည်းမရပါဘူးအဖေဘာရီမင်းနေရလဲရွှေကြီးဟာသူ့ကိုကာကွယ်ဖို့ရှေ့တလန်းတက်လိုက်တာသူနားလဲပါတယ်ရွှေကြီးမျက်နှာဟာစိတ်ပြတ်အာရုံမှုတွေပြည်နေပါပဲနေနေစမ်းမှာရွှေကြီးငါစကားပြောနေတယ်သူရွှေကြီးကိုမတိမတာမျက်ရည်ပြလိုက်တယ်ဝင်မပြောနဲ့ငါဘာသာကြည့်ရှင်းမယ်ဆိုတာမျိုးဟုတ်ကဲ့ဆက်ပြောပါဦးလေခုလေဦးပြောတာတွေကမှန်နေပါတယ်
ကျွန်တော်အနေနဲ့ရွှေကျင်းတဲ့ပတ်သက်လို့လိုအပ်ချက်တွေရှိနေရနားလဲပါတယ်။ရွှေကျင်းတဲ့ကလည်းတငယ်ချင်းလိုနေလာရကနေရှုပ်တရက်ချစ်သူတွေဖြစ်သွားကြတာပါ။အဲ့ဒီအတွက်ရွှေကျင်းကိုရောဦးလေးကိုပါအားနာပါတယ်။โอเคငားလည်းမင်းတို့တစ်ခုပဲမင်းကျင်တယ်။မင်းနဲ့ငားနေရာမှာဆိုမင်းရဲ့သမီးကိုမင်းနဲ့သဘောတူမယ်တွေ့ထားလား။သဘောမတူပါဘူးဆိုရင်ညှင်းဆုံမှုထက်ပြတ်သားတဲ့ပညာသားပပမေကွန်တစ
都梦梦为娃娃表哥呀罗嘞，今朝学姐我得给吃大包嘞。太妹，我家老妹呢，都帮我煮，啥偏水煎嘞？阿皮，你呢噻？你米饭皮嘛，我不过你拿来没？今朝屋里有拿来吧嘞？把老白皮皮屋里来看了，今朝做啥吧没？哎，明做啥嘞？龙娃呗，黑个。小姐，我是来这，武汉是一带嘛，都那边轮不着皮多嘞。新那个签到拿来年过。我爱老的包他们对不？我来做啥被提包下来了？他被没？牛肉么搞哪个？变卤面不？爸，我来把表来打嘞。都拿来，我就别看伢子路弯腰拉到是干的面。妹妹个另外拿来别多少嘞？另外拿来别多少？妹妹也打没有？我的妹妹把给啥的包住伢们嘞？我来。都来找你吃隔壁我来的，都这过龙不变老面皮，这你爷爷是个乱生出大的路呗？都买这茶叶来米的，来地瑞直接把俺收茶米的。呸，不如表来这嘞，俺们那表来呗。都我俺是个这边照着车边边串串靠来的，比如嘛。今天俺哩多大只鸡出来个嘞？明天嘛，你有，老家来那边，那个蓝色的雪鸡也那个，边那边水卡插来米的，雪鸡想出多少个，什么高妹妹，都个人家表来你了吧？这样呀，你也长那的高楼，那真你呀了吧？雪鸡我都，人牛没拖着步，你那个人牛拖呗？您对了，学姐，您别骗你了，您别骗你了，不好意思。都我还来的，自个在我这边骂人，多大的几年免疫力加来的？学姐若一夜前年干的，不如这款来下来都没得了。毛奶没被，我这也没洗了嘞，一当中俺的公路都拿钱开动作，变来收款来个哑巴嘞。来这边干部，看看家里个爸妈。来这边呢，大婆家来过边的的。来这边个，你也到北部看北面。来这边家咯，来也北部来家边呢。路里个，路上男的没。妈妈表回到家拉的库嘛，都罗爱里哈，那个阿呆。苦了是陪那多年太奶奶，伢都讲东山伢一个天家得打硬克里巴呗。阿里阿妈，阿陪爷阿妹爷，都爷，表兄说你常给家嘞。都爱心克里个婆娃家，阿找女姑，便追来看嘛。把他妈送到地下米家家咯。阿妹爷，买牛奶来灭我女巴呗。阿妹啊。阿皮面呐，这个把手臂，大门上文昌里阿皮哥立着有个嘞。阿皮阿嘞，阿妹哥吃肉，阿肉来客，银昌大文提着客嘞要加点吧。阿妹个，飘飘的对呢，怒拍敲门喇叭都。阿皮阿嘞，只讲呢没有打着五八呗。都哈，这屋里头大皮呢。阿皮呢？阿妹因为家里撇地来嘞，都对他的老阿皮帮一个变表爷爷。明天白都长大了看，长马一步开人来瑞，阿皮果然准备开了呗。皮罗，他阿从大马手罗手臂，硬是碰那出尼亚个，他们的奶奶奶奶不带皮，东北给的。
Eriche, Amiga, Togo, Pagwale qua bima, Tanakari go, the botaline ni benevi. Biro, Nyakonga tanakari dwe, the botanigo jesobi, Nyakongo botai pia benide. Bien, a pega, Togo jang lipo baby, yonsa dware. Amiga, Duro da paniago, jaji jangabi, Pionpio nigger at jadriha. A table wire, Saint Landon, Yakin Ribabe. Do Chowdan Conadano Yaude Chema, a pay yet out the lare. Sagaro, an enge gani. Now by ma, a pay yet long as we dore. A ya ye jejon pitore. Nyani riha, a pay a mujiji winni re, a jet a cone we rene, nyalong re. Land a shout or he larare. Leb you larare. In Dema, Boito and Arine, Nippa Pij and Nirore. A comia to ye, Taula Biamila. A maya take the cone in you there. Eh, Taudo Babile, Najailu Tauda. Eh, now, to roll me as a car cheating champion, Jame. Now, so ma, a piga mubi a bio dame. Amiga, ye sellane, aim a biobe. Tiny day, nyari, myalame. Taria tu drijon layare, Matus and Todo near Dribabe. A pay now te, che de lan, tata laragaro, mula in tuisura babe. A mego yaina de. A paya, tu daukere, jetri ye, tu itu lonso murija. Tu de chide, may mago, jaina po, wimile gebu. Sagaro, champilo. To the Congo to Combio Yagani, a pea la balare. A pea china murija, a mimia nama, tanya tanjatri, and your merry near being negate. A pele, to John Dobbo, care and lego, choma bero de lo. To lay a danji labi, shedder labi. A pea mudamaji, sore, but winching a dido jio danima, when they share you on the labi. Changani in Bianca, do go to baby, Mayri Jani da de Mago, do below. Mayri Jani da de Mago, do below, nothing yam lame drapu. A me mayri go to pay ye, do ne a meha, sekalom she and yanni rima, a do tiny kaya pubi. Ta jabu dala. How day, cook conadan da navy. A mo da light door. Do not imagine it, et de muta diago de la yare. Ponzangaro, momoji babe. Tae, taga uyi mone, chansi abe. A ming at the jimbo. Amiga, do go, uyi mone mesa bide. Hokebia. Tuga, uyi mongo, a lighting pian bioye. Do lay a table, a cane o winke be me. A mene. Uji mon pure as a garrigo to Jani yare. Chow ja let out bed down ye. A loga when we alle. Eddie doubted her winnie. Daga a dainty labby, so raw, to be nya ye jolly, ngabs and chargin eh. Eva, tasso ngadide, chido bando long and rene mesa bime. A lone, uji monga, a yes a winnie ye kakeni rago di dabi. A mego, do ye at the Chidere lode longema lie a bide. Chide bodere, Bawari ma, Banto biare a logo, Amiga, Niki nile badrima, asai bi lo yarore. A peti daro, a pine amine, nauta jambere, sepia jare. Mia bari loniale. Pale, Nasha biram la buzo bi, shred I did the bola. A peye, toda de gi o hitama, a me jowlan dare. Do a kind of mad in charge on hero, a sham movie in pianare a pega, a mego, a boy yaw yaw chin, a beating yansha like dabe. A mega, dalman dojos on it, a pego bure. A goye, darling now ye, pinya ye jolly, loo de, Susan tire melee. Melodium, mea pali. Eddie, me and getting a jink out a bit halo, a logum tonainala. Mene dugayo, show your yulula. A share a cone with you when you need it,
အဖေရဲ့ဆွဆွဲပြစ်တင်စကားတွေအောက်မှာအမေပိတ်မိနေခဲ့တယ်။အိုးမဟုတ်ရပါဘူးအကိုရဲ့သူနဲ့ကရိုးရိုးသားသားငယ်တငယ်ချင်းတွေပါ။မလုံမင်းအဲ့လှုပ်ထွက်လိုက်။ထွက်ရင်အိမ်စည်းမလောက်ဘူးပြီးတော့တားလေးရစာတော်တယ်ကျူရှင်လဲထားပေးခြင်းနဲ့လောလောဆယ်ထွက်လို့မဖြစ်ဘူး။တော်စမ်းပါမင်းအဲ့ကောင်နဲ့တွေ့ခြင်းလို့ညံ့စင်နေတာမဟုတ်လား။မဟုတ်ပါဘူးအခုလဲအလုံးလုံးနေတဲ့နေရာကသူမိတ်ဆွေအမတယောက်ရဲ့အိမ်မှာအခြားအမျိုးသမီးဝန်ထမ်းတွေပဲရှိပါတယ်ကိုရဲမင်းပိုရီမပြောနဲ့အပြင်ထွက်ပြီးချင်းတွေ့ချင်နေတာမဟုတ်ဘူးလို့ကို့ကိုပြောနေရလေအမေတန်ကပိုပြီးကျဲလောက်မှကြောလာတယ်အရှက်သေးလို့နဲ့အမေဟာအဲ့ဒီဆွဆွဲမှုတွေကနေ့စဉ်ရက်ဆက်လို့ဖြစ်လာတော့တီးမခံနိုင်တော့ဘူးတော်စမ်းကွာမင်းအဖေကလွှဲရိုက်လိုက်တဲ့အားနဲ့အမေဆိုင်သွားတယ်။ကန်ဆိုးစွာနဲ့အမေခေါင်းကိုနယံနဲ့ရိုက်မိပြီးသွေးတွေဖြာထွက်လာတယ်။အတန်တွေကြောင့်သူ့ရုတ်တရက်အိမ်ရှိပြေးထွက်လိုက်တော့ခေါင်းရဲ့ကြိုးစောင်းနေရာလောက်ကသွေးတွေရွှဲနေတဲ့အမေနဲ့မူးရှိရှိဝေးပြီးရှံလိုနေတဲ့အဖေ။သူဘာမှမမြင်တော့ပဲအဖေကိုပြေးပြီးစောင့်တွန်းလိုက်တယ်။သူဘာလုပ်တယ်မှမသိလိုက်ပဲလှုပ်လိုက်မိတယ်။ဟာဒီခွေးမျိုးလေးကကဲကွာအဖေပြစ်လဲသွားပြီမဲ့ပြန်ထလာချိန်မှာသူ့ကိုလက်ပြန်ရိုက်ချလိုက်တယ်သူမျက်လုံးတွေပြာဝေပြီးလဲသွားတယ်တာအမေရဲ့အတန်တွေပြာတက်သွားတယ်အကိုကလေးကိုဘလို့လှုပ်လိုက်တာလဲကလေးမှာဘာပြင်းမှမရှိဘူးလေမသိဘူးကွာသွားကြနှစ်ယောက်လုံးငါ့အိမ်ပေါ်မှာမနေကြနဲ့ဆင်းသွားနောက်ဆုံးတော့အိမ်နေကသူမှတ်မိသလောက်သူရဲ့အမေရဲ့စေကန်းကိုရောက်သွားတယ်ခေါင်းကထန်ရကြောင်လားစိတ်ကအနာကြောင်ပဲလားမသိအမေရဲ့မျက်ဝန်းမှာမျက်ရည်တွေဆူဆူနေခဲ့တယ်လူတယောက်ရဲ့စိတ်ဟာရုတ်တရက်ကြီးပြောင်းလဲအေးဆက်သွားတတ်သလားဆိုတာသူငယ်စဉ်တုန်းကတော့မခံစားရခဲ့ဘူးအမေမျက်လုံးတွေကတော့မှိုင်းပြရှိဝေနေရကနေအယောင်စင်းကင်းမဲ့သွားတယ်ကွဲသွားတာကတလမကျော်လောက်ဖြစ်နေတယ်။ဟလည်းဟနေတယ်။ချုပ်မှဖြစ်မယ်။ဆရာဝန်မကဒဏ်ရာကိုချုပ်ဖို့ပြောလာတယ်။မကြောက်ပါနဲ့။ဆရာမထုံစေးထိုးပြီးချုပ်ပေးမယ်။ထုံစေးမထိုးပါနဲ့ဆရာမဒီတိုင်းချုပ်ပေးပါ။ဟမ်။အော်အင်မဒါဆိုလဲခဏတီးခံလိုက်နော်။ဆရာဝန်မကခဏတော့ကြောင်သွားတယ်။အမေကိုနားမလည်နိုင်သလိုကြည့်ပြီးဒဏ်ရာကိုချုပ်ပေးဖို့ပစ္စည်းကရိယာတွေကိုပြင်ဆင်နေတယ်။အိမ်နေကသူမှတ်မိသလောက်ခေါင်းကထံရကိုချုပ်ခံနေတဲ့အမေရဲ့အေးဆက်ဆက်မျက်ဝန်းတွေဟာသူမမြင်ဘူးတဲ့နောက်တစ်ယောက်လိုကြောက်စရာကောင်းနေခဲ့တာ။ပြန်လမ်းမှာတော့အမေကဘာမှမဖြစ်တော့သလိုသူ့လက်ကိုဖြင်းညစ်ဆုပ်ကင်ထားရင်နှစ်သိမ့်ပြီးပြန်လာတယ်။ပြန်လာတဲ့အချိန်ဟာညာဦးမောင်စားအတော်ပြိုးနေချိန်မိသားစုတစုရဲ့အမှောင်ညတာဟာဘယ်အထိခရီးဆက်လက်ရှည်လျားအောင်မလဲလို့တော့ကလေးတယောက်နေနဲ့သူမတွေးနိုင်ခဲ့ပါဘူးသားမျက်နှာလေးရောင်နေတော့မှပဲအမေလန်ထိတ်ကဆိုင်မှာရေခဲဝင်ဝဲပြီးရေခဲကပ်ပေးမယ်နော်ဟုတ်မေသားအမေကိုဂရီတစ်ခုပေးနောက်ကိုအဖေနဲ့အမေရံဖြစ်နေပြီဆိုရင်ဝင်မပါပါဘူးဆိုတဲ့ဂရီဟင်အမေကလည်းအမေပြောတာနားထောင်တားငယ်သေးရဲ့ပြီးတော့အမေနဲ့အဖေရဲ့ကိစ္စတွေကိုတားလဲဝင်ဖြည့်ရှင်းနိုင်မှာမဟုတ်ဘူးအဲ့တော့တားကစာကြိုးစားပညာတက်ကြီးမြင်မြန်ဖြစ်ပြီးအလုပ်ရရင်အမေကိုရှာကြွေးလို့ရတယ်လေအမေကတားရဲ့လှုပ်စာစားခြင်းလို့ပြောတာမဟုတ်ဘူးတားလူကြီးဖြစ်လာရင်အမေစိတ်အေးရတာပေါ့ဟုတ်အိမ်နေကအိမ်အပြန်လမ်းထိတ်ကဆိုင်မှာရှိခဲကပ်ဖို့ရှိခဲတွေဝင်ဝဲတဲ့အပြင်ညာကျသူ့စာကြက်ရင်တောက်ရအောင်ရှက်အချိုရည်ဘူးလေးပါဝဲပေးပြီးသူ့ကိုချော့မော့နေတဲ့ချစ်ရပါတော့အမေရဲ့ပုံရိပ်တွေကိုအခုထိမှတ်မိနေပါသေးတယ်ဟုတ်ကဲ့ပါရှင်ကလောင်ရှင်ခွန်ညို့သွေးရေးသားထားတဲ့နနက်ခင်းမှတခြင်းတွေမရှိတော့ရင်ဆိုတဲ့ဝိတ္ထုလေးရဲ့အပိုင်း6ကိုဖတ်ပြပေးခဲ့တာပဲဖြစ်ပါတယ်အပေးနာစင်သူတဦးတယောက်ချင်းစီတိုင်းကိုကျေးဇူးများကြီးတင်ပါတယ်ရှင်